အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရပြီးကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Movavi လို့ခေါ်တဲ့ Video Editing Software အသုံးပြုနေသင်ခန်းစာအပိုင်း3ကိုမျှဝေပေးသွားမှာဖြစ်ပါတယ်ကဲအဲ့တော့ဒီသင်ခန်းစာမှာတော့ကျွန်တော်တို့ကဒီကျန်ရှိနေတဲ့အပိုင်းလေးတွေပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာ2ပေါ့နော်ဒီ2လေးရပြီးတော့မှကျွန်တော်တို့ဒီ model ကမှာ on 2ဆိုတဲ့အကြောင်းအဲ့ထဲမှာကျွန်တော်တို့ဒီမှာကျန်ရှိနေတဲ့ဒီတတိယအပိုင်းမှာကြတော့ကျွန်တော်ဒီနေရာမှာဆို chroma key ရှိတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာဒီ show motion နောက်ပြီးတော့ကျွန်တော်တို့ကဒီ synth direction ဆိုတဲ့အပိုင်းပေါ့နော်ဒါကကျတော့ကျွန်တော်တို့ကဒီ video နဲ့ပတ်သက်တဲ့အပိုင်းဖြစ်ပါတယ်အောက်ထဲမှာဆိုရင်တော့ကျွန်တော်တို့က audio editing မှာဆိုရင် equalizer noise removal နောက်ပြီးတော့ audio effect နဲ့နောက်ပြီးတော့ကျွန်တော်တို့ဒီနေရာမှာ beat detection ဆိုတဲ့ကျွန်တော်တို့အပိုင်းလေးတွေဖြစ်ပါတယ်Okay အဲဒီကကြတော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဒီ chroma key အကြောင်းကိုကျွန်တော်တို့အရင်ဆုံးစပြီးတော့ပြောကြရအောင်အဲ့တော့ဒီထဲမှာဆိုရင်ကျွန်တော်တို့က chroma key ကပါတော့ဒီအစိမ်းရောင်တော့ရှိတယ်ပေါ့ဗျာเนาะတိုးတော်လည်းကျွန်တော်ဒီအစိမ်းရောင်ကနေတယ်အဲ့တော့ကျွန်တော်တို့ဒီအဓိကတော့ဘယ်လိုနေရာဒီမှာအသုံးပြုလဲဆိုရင်ကျွန်တော်ရုပ်ရှင်ကြီးတွေဖန်တီးတဲ့အခါကျရင်ຫນွေမှုလိုက်မယ်နိုင်ငံခြားရုပ်ရှင်ကြီးတွေမှာဆိုရင်ကျွန်တော်ဒီရုပ်ရှင်မူရင်းရိုက်တဲ့နေရာရိုက်ခွဲမှာဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီအစိမ်းရောင်နောက်ကပေါ့နော်အစိမ်းရောင်လိုက်ကာကြီးတွေကိုထားတယ်ပြီးတဲ့အခါကျအဲ့ဒီအစိမ်းရောင်လိုက်ကာကိုကျွန်တော်တို့ဒီရိုက်ထားပြီးတော့မှအဲ့ဒီဗီဒီယို editing လုပ်တဲ့အခါကျကျွန်တော်တို့ထားကျင်တဲ့နေရာတစ်ခုခုပေါ့နော်ဟိုမှာတိုင်းမြင့်ရပြီးတော့ကုန်ချတယ်ဆိုလည်းရတယ်နောက်ခံ background ကိုကျွန်တော်ကအစိမ်းရောင်ဖြတ်ထုတ်လိုက်ရင်ဒါတိုင်းမြင့်ပေါ်ကကုန်ချနေတဲ့ပုံစံမျိုးဖြစ်သွားလိုက်ပါပေါ့နော်ဥပမာကျွန်တော်တို့ကဒီကျွန်တော်ဗီဒီယိုလေးတွေမှာဆို subscribe button လေးတွေထည့်ထားတာရှိတယ်เนาะအဲ့ဒါကကျတော့ကျွန်တော်ကနောက်ခံမှာအစိမ်းရောင်နဲ့ခံထားတာအဲ့ဒီအစိမ်းရောင်ကို green screen ကိုကျွန်တော်တို့ကဖြတ်ထုတ်လိုက်တဲ့အခါမှာကျွန်တော်တို့လိုချင်တဲ့ပုံစံမျိုးကိုသူကတခါတည်းတန်းပြီးတော့ကြာလာတာဖြစ်ပါတယ်เนาะ Okay အဲ့ဒီအခါကျတော့ကျွန်တော်ဒီနေရာမှာ green screen ကိုထပ်ပြီးတော့ကျွန်တော်တို့ရှာကြည့်ကြရအောင်เนาะအဲ့တော့ green screen ထပ်ချမယ်ဆိုတော့ကျွန်တော်ဒီနေရာမှာအသစ်နောက်တစ်ခုထပ်ပြီးတော့ယူလိုက်မယ် track တစ်ခုပေါ့နော် audio ကျွန်တော်တို့app video track ဆိုတော့နှိပ်လိုက်လိုက်ပြီးတဲ့အခါကျရင်ကျွန်တော်နောက်တဲ့ video အသစ်တစ်ခုယူမယ်ကျွန်တော်ကဒီမှာယူထားပြီးသားကျွန်တော်ရဲ့ဒီ subscribe button လေးကိုကျွန်တော်ဒီထဲမှာယူထည့်လိုက်မယ်နော်ကိုထားခြင်းတဲ့နေရာလေးပေါ့ဗျာနော်ကျွန်တော်ဒီနေရာလေးမှာထားလိုက်မယ်ထားပြီးတဲ့အခါကျရင်ကျွန်တော်သူ့ပေါ်မှာသွားထောက်ပြီးတော့ဒီလိုလေးကြည့်လိုက်မယ်ဆိုဒီမှာ green screen နဲ့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီ green screen ရဲ့အစိမ်းရောင်ကိုကျွန်တော်တို့ကဖျောက်ပလိုက်မယ်ပေါ့နော်အဲ့တော့သူ့ကိုသွားပြီးတော့ဖျောက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာ2လေးကိုသွားလိုက်2ကိုသွားပြီးသွားတဲ့အခါကျရင်ကျွန်တော်ဒီမှာ chroma key ဆိုတာရှိတယ်နော်အဲ့တော့ဒီနေရာမှာ chroma key ဆိုတဲ့နေရာမှာကျွန်တော်တို့က chroma key ကိုဒီမူရင်းဖျောက်ပလိုက်တာပေါ့နော်သူရဲ့မူရင်း default အရောင်ဖျောက်တဲ့ color ဒီသူက green screen ပဲဒီအစိမ်းရောင် color ကိုဖျောက်ပလိုက်တာဖြစ်ပါတယ်ဘယ်လိုကျွန်တော်တို့ကအခြား color ရှိတယ်ဆိုလဲကျွန်တော်ဒီနေရာမှာသွားနှိပ်လိုက်ပေါ့နော်အခြား color တစ်ခုခုကိုကျွန်တော်တို့ကရွေးချယ်လို့ရတယ်ရွေးချယ်လို့ရတယ်ဆိုတဲ့နေရာမှာ color ကိုကျွန်တော်တို့ကဒီသွားထောက်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့ဒီ green screen ဆိုပေမဲ့ဒီမှာနှိပ်ထားပေမဲ့လို့ကျွန်တော်ကဒီ sorry နော်ဒီမှာသွားနှိပ်လိုက်တယ်နှိပ်လိုက်ပြီးတဲ့ပေမဲ့ကျွန်တော်ကဒီမှာအပြာကိုနှိပ်ချင်တယ်ဆိုအပြာသူသွားနှိပ်လိုက်တဲ့နေရာကိုဖျောက်ပြမှာပေါ့နော်ဒါပေမဲ့သူကမူရဲ့ default ဒီကျွန်တော်တို့က green screen ကိုဖျောက်ပြတာဖြစ်ပါOkay အဲ့တော့ကျွန်တော်တို့ဒီနေရာမှာ green screen အတိုင်းပဲထားလိုက်မယ်ဒီအောက်ကတော့ကျွန်တော်တို့ကိုလိုချင်တဲ့ဒီ opacity အနေထားပေါ့နော်ဘယ်လောက်ထိပြတ်သားခြင်းလဲဆိုတာကိုထားပေးတာဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့မူရဲ့အနေထားကိုကကျွန်တော်ဒီလောက်ဆိုတော်တော်လေးကိုပြတ်သားတယ်နော်တစ်ချက်လောက်ကြည့်ကြည့်ရအောင်အဲ့တော့ဖျောက်ခြင်းတယ်ဆိုကျွန်တော်တို့အခုလိုအပေါင်းလက္ခဏာလေးဖျောက်ပြီးဆိုဒီဗီဒီယိုမှာတစ်ချက်နှိပ်လိုက်ပါနှိပ်လိုက်တဲ့အခါကျကျွန်တော်ဒီမှာပျောက်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီ green screen ဟိုဟာပေါ့နော်နောက်ကအစိမ်းရောင်ကြီးပျောက်သွားလိုက်အဲ့တော့ကျွန်တော်ဗီဒီယိုကိုနည်းနည်းလေး play ကြည့်ကြည့်နော် The winner to organize the 2022 FIFA green screen ပျောက်သွားပြီးတော့ကျွန်တော်တို့လိုချင်တဲ့ဒီ subscribe button လေးကအခုလိုပေါ်လာတာကိုတွေ့ရမှာဖြစ်ပါနော် Okay အဲ့ဒါဆိုရင်ကျွန်တော်ကဒါ green screen နဲ့ပတ်သက်ပြီးနားလည်လိုက်မယ်လို့ထင်တယ်နော်ဒီဘက်မှာ noise တွေပါလေကိုပေါ့ထပ်လို့ကျင်တို့ပါဗျာဒါဆိုရော noise လေးတွေပါလာလိုက်မယ်နောက်အကိုပေါ့လိုချင်တဲ့ပုံစံလေးဒီမှာလိုက်ပြီးတော့ချိန်ကြည့်ကြိုက်သွားပြီးတော့ကျွန်တော်တို့ apply လို့ပေးလိုက်မယ်ဆိုရင်ဒီ green screen ကကျွန်တော်တို့အစိမ်းရောင်တွေအကုန်လုံးပျောက်သွားမှာဖြစ်ပါနော်အဲ့တော့ကျွန်တော်ဒီ track ကိုပြန်ပြီးတော့ဖြတ်ပလိုက်မယ် right click ထားလိုက်ပြီးတော့ delete track ဆိုတာနှိပ်လိုက်ပြီးရင် delete ဆိုတာကိုနှိပ်ပေးလိုက်ကျွန်တော်တို့ track တစ်ခုပြန်ပျောက်သွားမှာဖြစ်ပါအဲ့တော့ကျွန်တော်ဒီတိုင်းပဲဆက်ပြီးတော့ဒီ track ကိုလေးကျွန်တော်တို့ဆက်သွားကြရအောင်နော်Okay အဲ့ဒီကမှာနောက်တစ်ခုကကျွန်တော်ဗာကြံသေးလဲဆိုလို့ကျွန်တော်တို့ဒီနေရာမှာဒီ show motion ပေါ့ slow motion ပေါ့နော် slow motion ကကြတော့ကျွန်တော်ဘာတွေကိုလုပ်တယ်လဲဒီမှာကြည့်လို့လည်းရတယ်နော်ဒီဗီဒီယိုကိုကျွန်တော်တို့ကအနှေးပြန်ပြချင်တာမျိုးပေါ့ဒီနေရာပြီးတော့ကျွန်တော်တို့ကပြချင်တဲ့နေရာလေးကိုဒီနေရာကိုကျွန်တော်တို့ကပိုင်းထုတ်လိုက်မယ်ဒီတစ်ပိုင်းပေါ့နော်ဒီနေရာပြီးတော့ကျွန်တော်တို့ဘယ်လောက်ထိသွားချင်လဲဆိုတာနည်းနည်းလေး play ကြည့်Okay เนาะဒါလေးတော့ကျွန်တော်နည်းနည်းလေးပို့ပြီးတော့မြန်တယ်ဒီမြန်နေတဲ့နေရာလေးကိုကျွန်တော်တို့ကထင်တည်တဲ့နည်းနည်းလေးပို့ပြီးတော့ပြကြတယ်အဲဒီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာထပ်ပြီးတော့ crop လုပ်လိုက်ဒီနှေးကျင်တဲ့အပိုင်းလေးကိုကျွန်တော်တို့အခုလို select ထားမယ်
ဟုတ်လို့ select ထားပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ slow motion ဆိုတော့နှိပ်လိုက်နော်သူရဲ့ movement အပြင်တော့ကျွန်တော်တို့က100% ဒီဒါပုံမှန်အပြင်ပဲကျွန်တော်ပုံမှန် scale ပဲဖြစ်ပါတယ်နော်အဲ့ဒါဥမာကျွန်တော်တို့ကနှေးကျင်တယ်ဆိုဒီမှာသွားပြီးတော့ကျွန်တော်တို့ short ပေးလိုက်နော်နည်းနည်းလေးကျွန်တော်တို့ short ပေးလိုက်ကျွန်တော်ထားလိုက်မယ်နော်ထားပြီးသွားတဲ့အခါကျရင်ကျွန်တော်ဒီနေရာမှာသွားပြီးတော့ကျွန်တော် play ကြည့်လိုက်နော်ဒီတက်ပို့ပြီးတော့ကျွန်တော်တို့နှေးကျင်တယ်ဆိုဒီမှာထပ်လျှော့လိုက်ပေါ့နော်ဒါလေးကပို့ပြီးကျက်လာတယ်နဲ့တပြသူကဖြည်းဖြည်းလေးကျွန်တော်တို့တော်တော်လေးကိုသူကဒီမှာနှေးသွားတာကိုတွေ့ရမှာဖြစ်ပါတယ်နော်ဒါဆိုသူကရန်ကိုနှေးသွားတယ်ဒါလေးဆိုတခုတစ်ခုသွားဖို့ဒီမှာတော်တော်လေးကိုသူကနှေးလေးသွားလာတာကိုတွေ့ရမှာဖြစ်ပါတယ်နော်အတန်ပိုင်းဆိုင်ရာပဲသူနှေးပြီးတော့ကြာသွားတာပေါ့နော်အဲ့တော့ကိုပါကိုလိုချင်တဲ့ပုံစံမျိုးဒီနေရာမှာ slow motion ကျွန်တော်တို့ဖြည်းဖြည်းလေးတိုက်နေတဲ့လို့လုပ်လို့ရမှာဖြစ်ပါတယ်နော်โอเคအဲ့တော့ကျွန်တော်ဒါဆိုရင် slow motion ကဖြည့်သွားခဲ့နောက်တစ်ခုကကြတော့ကျွန်တော်တို့ကဒီနေရာမှာ sync detection ပေါ့ sync detection ကဘာတွေကိုလုပ်တာလဲလို့ဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုကိုကျွန်တော်တို့ကဒီအခုလိုပုံစံမျိုးဖြတ်ထုတ်တာမဟုတ်ဘူးเนาะဖြတ်ထုတ်တာမဟုတ်ဘဲနဲ့ကိုဖြတ်ချင်တဲ့နေရာလေးတွေပုံမှာတိတက်ပြန်ပြီးတော့ကျွန်တော်တို့ကအကျဉ်းအကျယ်ပေါင်းကိုထားပြီးတော့ဒီကိုပြန်ဖြတ်တာမျိုးပေါ့เนาะဒီတိုင်းလည်းဖြတ်လို့တော့ရတယ်ဒါပေမဲ့ကိုပေါကြိုက်နေတဲ့အခြားဒီဇိုင်းပုံစံမျိုးနဲ့ဖြတ်ချင်ကြဒီကသွားပြီးတော့လုပ်လို့ရမှာဖြစ်ပါเนาะအဲ့ဒါကျွန်တော်သူ့ကို undo ပြန်ပြီးတော့ဒါကိုပြန်ထားလိုက်မယ်เนาะမူရင်းတိုင်းကျွန်တော်တို့ဖြတ်သွားအောင်ထားလိုက်မယ်โอเคနော်ဒါဆိုကျွန်တော်ကမူရင်းတိုင်းလောက်ပြန်ဖြစ်သွားတယ်အဲ့ဒီကကြတော့မှဒီနေရာကိုကျွန်တော်တို့ကပြန်ပြီးတော့ဒီပိုင်1ဒီဖိုင်တစ်ခုလုံးကိုပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဖြတ်ထားလို့ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဖြတ်ထားတဲ့အပိုင်းကိုပဲလုပ်ချင်တယ်ဆိုလည်းလုပ်လို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာ sync detection ဆိုတာကိုနှိပ်လိုက်နှိပ်ပြီးသွားတဲ့အခါကျကျွန်တော်ဒီနေရာမှာတော့ 1.1 second ပဲထားလိုက်မယ်ပေါ့နော်ဒီတက်ကျွန်တော်တို့ auto shot လည်းလုပ်ချင်လည်းလုပ်လို့ရတယ်အဲ့တော့ဒီတိုင်းထားပြီးတော့ကျွန်တော်တို့ကဒီနေရာမှာ detect sync ဆိုတာကိုနှိပ်လိုက်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီလိုအကွက်တွေပုံစံမျိုးတော့ကျွန်တော်တို့ကသွားပြီးတော့အလွယ်တကူနဲ့ဒါကတ်ထုတ်လို့ရတယ်သုံးပိုင်းပိုင်ပေးထားတဲ့ပုံစံပေါ့နော်အဲ့တော့ဒီမှာတော့လောလောဆယ်ဒီတိုင်းလိုက်ထောက်လိုက်ရင်တော့အဝါရောင်ဆိုရင်တော့ကျွန်တော်တို့အကုန်လုံးကလုပ်လို့ရတယ်နော်အဝါရောင်ထဲမှာဆိုလုပ်လို့ရတယ်ဒီလိုအပြာရောင်ထဲရောက်သွားကျွန်တော်ဒီနေရာမှာဒါ split လုပ်လို့မရဘူးပေါ့နော် split လုပ်လိုက်လို့ကျွန်တော်တို့ဖြတ်ထုတ်လိုက်လို့မရအောင်အဲ့တော့ဖြတ်ထုတ်ပြချင်တယ်ဆိုဖြတ်ထုတ်ပြချင်တဲ့အပိုင်းကိုကျွန်တော်တို့အခုလိုသွားနှိပ်လိုက်အခုလိုပေါ်လာလိုက်ဒီနေရာမှာဖြတ်ချင်တယ်ဆိုရင်ဒီနေရာမှာသွားနှိပ်ပေါ့နော်နှိပ်ထားတဲ့အဝါရောင်တွေကိုကျွန်တော်တို့ကပို့လိုက်မှသာလေအခုလိုကျွန်တော်တို့ဒီမှာဖြတ်လို့ရတဲ့ပုံစံပေါ်လာမှာဖြစ်ပါတယ်တို့လည်းကျွန်တော်တို့ဒီမှာလိုချင်တယ်လို့အချင်းချင်းဆွဲပြီးတော့ဖေးပဲညာကျွန်တော်တို့ချဲ့ပြီးတော့လုပ်လို့လည်းရအောင်မှာဖြစ်ပါတယ်ကိုကြိုက်နေတဲ့ပုံစံမျိုးဒီမှာသွားပြီး crop လုပ်လို့ရမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီမှာသူ့ကိုလည်း undo ပြန်ပြီးတော့ကျွန်တော်တို့ဒါလေးကျွန်တော်ပြန်ပြီးတော့ဖြတ်ပလိုက်မယ်နော် delete track ကိုလုပ်လိုက်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာနောက်တစ်ခုကကျတော့ audio နဲ့ပတ်သက်ပြီး audio editing ပေါ့နော် audio editing ကိုကျွန်တော်တို့တစ်ချက်သွားကြည့်ကြအောင်ဒီကမီတာနှိပ်ချင်လည်းနှိပ်လို့ရတယ်နော်ဒီကသွားနှိပ်လို့လည်းနှိပ်လို့ရတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ equalizer ကကြတော့ဘယ်လိုဒီအသုံးပြုတယ်လဲလို့ဆိုရင်ကျွန်တော်ဒီအတန်ပိုင်းဆိုင်ရာကိုသူကဒီအခုလောလောဆယ်ဒီဗီဒီယိုထဲမှာတော့ equalizer သိပ်ပြီးတော့မလိုဘူးပေါ့ဗျာနော်တကယ်လို့ကျွန်တော်တို့ကဒီနေရာမှာဓာတ်ပုံတွေကိုကျွန်တော်တို့ကထားပြီးတော့မှနောက်ကန်တီလုံးသချင်းထည့်မှာပေါ့နော်သချင်းတစ်ခုကိုနောက်ကန်ထားတာပြီးတော့မှအဲ့ဒီသချင်းကိုကျွန်တော်တို့ကိုလိုချင်တဲ့ပုံစံမျိုးပြန်ပြင်ချင်တယ်ဆိုရင်တော့ဒီဟာလေးကတော်တော်လေးအဆင်ပြေမှာဖြစ်ပါအဲ့တော့ကျွန်တော် equalizer ကိုတစ်ချက်နှိပ်လိုက်မယ်နော် equalizer ကိုနှိပ်လိုက်တဲ့အခါကျရင်ဒါကြတော့ကျွန်တော်တို့က flash star ကကြတော့ကျွန်တော်ဒီ movement ကိုပါကိုစိတ်ကြိုက်ပြန်ပြီးတော့လုပ်ရမယ့်ပုံစံမျိုးဖြစ်ပါတယ်နော်အဲ့နေရာမှာကျွန်တော်တို့ကသူပေးထားတဲ့ကိုပါကိုစိတ်ကြိုက်မချိန်တယ်လို့သူချိန်လာပြီးသားဟာကိုလိုချင်တယ်ဆိုဒီ down arrow ကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီမှာလိုချင်တဲ့ပုံစံမျိုးတွေပေါ့နော်ဒါဆိုကျွန်တော်တို့က volume boost တို့ပါလို့ဆိုရင်ပို့ပြီးတော့သူကနည်းနည်း bass တန်ပို့ကောင်းတယ်ဒီဘက်ကမြင့်လာလို့ရှိရင်သူကပို့ပြီးတော့ဒီ bass တန်တွေပါပို့တက်လာတာပေါ့နော်ဒါကြောင့်ကိုပါကိုလိုက်ပြီးချိန်ကြည့်လိုက် bass တန် travel တန်တွေဒါဆိုရင်ကျွန်တော်တို့က bass boost ဆိုလို့ရှိရင်တော့ဒါbass တန်တွေပို့ပြီးတော့များရတယ်ပေါ့နော်ချိန်နှုန်းနှိမ့်တန်တွေပို့ပြီးတော့များလာမှာဖြစ်ပါတယ်အဲ့ဒါတော့ကိုပါကိုလိုက်ပြီးတော့ဒီနေရာမှာချိန်ကြည့်လို့ရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်က noise removal ပေါ့နော် noise removal ဆိုတာကတော့ဒီထဲမှာတော့သူကဒီအတန်း noise မပါဘူးဒီဗီဒီယိုထဲမှာမပါတော့ပြောတာနော်တကယ်လို့ကျွန်တော်တို့က noise တွေကဘယ်လိုနေမှာပါလဲဆိုရင်အခုလောလောဆယ်ကျွန်တော် record လုပ်နေတဲ့အချိန်မျိုးပေါ့နော် record လုပ်ထားတဲ့ဗီဒီယိုတွေမှာဆိုရင်ကျွန်တော်တို့ကဒီအပြင်ကအတန်တွေပေါ့နော်ဥပမာဈေးတဲ့အတန်တွေကြီးငှက်တွေငှက်တွေပါတွေអော်တဲ့အတန်မျိုးတွေရှိမယ်ဒါမှမဟုတ်ကျွန်တော်ရဲ့ဒီပတ်ဝန်းကျင်မှာသချင်းဖွင့်တာတို့ပါလို့ပေါ့စသဖြင့်အဲ့ဒီလိုအကြောင်းမျိုးတွေနောက်ကျွန်တော်တို့ဒီ record လုပ်တာမဟုတ်ဘဲနဲ့အခြားတစ်ယောက်ကဒီစကားပြောနေတဲ့အတန်မျိုးတွေအဲ့လိုမျိုးတွေဝင်လာတယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့က noise လို့သတ်မှတ်တာဖြစ်ပါတယ်ဒီဟန်တန်ပေါ့နော်နှောက်ယှက်တန်တွေဝင်လာတယ်အဲ့ဒါမျိုးတွေကိုကျွန်တော်ကဖယ်ထုတ်ပြချင်တယ်ဆိုတော့ဒီနေရာမှာသွားပြီးတော့ဒီ noise removal ဆိုတာကိုနှိပ်ပြီးတော့ဖျောက်လို့ရမှာဖြစ်ပါတယ်လောလောဆယ်တော့သူကဒီမှာဒီထက်ရမျိုးသူက 50% နှုတ်ပေးမယ်လို့ပြောတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီထက်မှကကျွန်တော်တို့လိုချင်တယ်ဆိုတဲ့ဒီမှာတိုးချော့ကိုလိုချင်လောက် noise ကိုလုပ်ထားလို့ရတယ်ပေါ့နော်ပြီးသွားပြီကြိုက်သွားပြီဆိုရင်တော့ကျွန်တော်ဒီမှာ apply ဆိုတာထားပေးလိုက်ရင်ဒါဆိုကျွန်တော်ကဒီထဲမှာ noise တန်တွေရှိတယ်ဆိုလို့ရှင်သူကဖျောက်ပေးသွားမှာဖြစ်ပါတယ်
နောက်တစ်ခုကကြတော့ကျွန်တော်တို့က audio effects ပေါ့နော် audio effect ကကြတော့ဘာတွေလုပ်ကြလဲလို့ဆိုရင်ကျွန်တော်ဒီထဲမှာeffect တန်ဥပမာကျွန်တော် echo တန်တို့ဘာလို့ထည့်တာမျိုးပေါ့နော်ဒီမှာတစ်ချက်နှိပ်လိုက်တယ်ဆိုရင်တော့ normal ထားထားတယ်ဒီမှာ echo တို့ဘာလို့တန် echo တန်တွေဘာတွေပါထိုက်ကျင်တော့ပေါ့နော်ကိုက record လုပ်ထားတဲ့ video ဆိုရင်ကိုယ့်ရဲ့ဒီအတန်ကို echo တန်မျိုးထပ်ထားခြင်းနဲ့ဆိုဒီမှာသွားပြီးတော့ကျွန်တော်တို့ echo တွေဘာတွေတည်းထားလို့ရတယ်ဒီမှာဆိုကျွန်တော်တို့က very high bass တို့ very low bass တို့เนาะဒါတွေလည်းရှိတယ်ကျွန်တော်တို့ဒီမှာလိုက်ပြီးတော့ကိုလိုချင်တဲ့အတန်ပုံစံမျိုးကိုလိုက်ပြီးတော့ချိန်ကြည့်เนาะကျွန်တော်ကတော့ဒီမှာသိပြီးတော့အကုန်နှုတ်သိလိုက်မပြောတော့ဒီမှာတယ်လီဖုန်းဆိုလဲတယ်လီဖုန်းအတန်ပေါ့เนาะကိုလိုချင်တဲ့ပုံစံလေးတွေကျွန်တော်တို့ effect လေးတွေဒီထဲမှာထည့်လို့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ကဒီဘက်က audio effect နဲ့ပြီးသွားပြီနောက်တစ်ခုကကြတော့ကျွန်တော်ဒီနေရာမှာဒီ bass detection ကတော့ဒီဘောကကျွန်တော်တို့အတန်နဲ့ရုပ်နဲ့ပဲကွာတာပါနော်ဒီမှာကြတော့ကျွန်တော်က sync detection ဆိုတာကြတော့ကျွန်တော်တို့ရဲ့ဒီပါနော်ဒီဗီဒီယိုကျွန်တော်တို့ခုနလိုမျိုးကျွန်တော်လိုချင်တဲ့ပုံစံမျိုးကိုပြန်ပြီးရှေ့ပိုင်းမှာပြောပါသလိုခွဲထုတ်ပြီးတော့မှဒီ split လုပ်တာဖြစ်ပါတယ်ဒါကြတော့ကျွန်တော်ကအတန်ပိုင်းကို split လုပ်ဖို့အတွက်ခွဲထုတ်တဲ့အပိုင်းလေးပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီ2နဲ့ပတ်သက်တဲ့အပိုင်းပေါ့နော် on 2နဲ့ဆိုတာအကုန်လုံးကိုကျွန်တော်တို့ဒါပြောပြီးသွားပြီဖြစ်ပါတယ်အပိုင်း3ပိုင်းပေါ့နော်နောက်ကြာရှိနေတဲ့အပိုင်းတွေကတော့ဒီအပေါ်အပိုင်းလေးတွေနဲ့ဒီအောက်ကဟာတွေတော့ကျွန်တော်နောက်ထပ်အပိုင်းလေးတွေမှာဆက်လက်ပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်။ Okay ရဆိုရင်အားလုံးပဲဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ရဲ့ BSc Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3ညကို88392121ကိုဆက်သွယ်ဆောင်ရွက်မိမြန်နိုင်တယ်လို့ Viber မိတ်ဆွေတွေဆက်သွယ်ဆောင်ရွက်မိမြန်နိုင်ပါတယ်ခင်ဗျာ။ Facebook Page Messenger ဆက်သွယ်လို့ရဆိုရင်တော့ BSc Computer Online Training ဆိုတဲ့ page အမည်တစ်ဆင့်ဆက်သွယ်ဆောင်ရွက်မိမြန်နိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ